nasib dia jual ni, nasi cendera ni, kambing ni ada, lalu ni kaki ni sesat lah. Ada ni kalau dulu sini sahaja dah lalu lalu tu silum aja. Jono di ni mera mikonga, mibiu nanti si mesi, sanda si semulau mulau, sanda si semulau de, mibaja biu de, piwar de. Peni hari piwar de ni ya, pada lalu mera kama, piu nanti si ni ya, peni hari si esok, nasta ni ya si lalu pi de, peni hari le surah Allah, piu lulu, tekelan pi ma jalu suri, piu surah jono mesi ku, tapi umat tanda, piwar si de, peni hari so ini hari salat si suah mesurah de bom mibiu ni lewa. ในว่าในงานในงานมาใจมีสิ่งที่เราสิ่งที่ใครจะมีความคุ้นยากไม่เส้นใจจ่ายเลยคอยไม่เว้ยดีได้ไหมครับแล้วก็ที่สุดเป็นยังไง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 
ပါတယ်ကျွန်တော်ဆွေးနွေးတာဘာကြီးတော့တော့တော့ဒီကောင်းဖို့မှာဒီလူတွေဆိုရင်ကြောက်ကြောက်ဖြစ်မှကြောက်လို့စက်တက်နေအောင်ပေါ့ရောက်လို့ဟိုဖြေချသွားတော့ပေါ့နော်အဲပုံပါ slide ပုံမကြည့်ဘူးတော့တော့ပါအသိပြုလို့တော့ဂျာတော့ကျွန်တော်တို့ဆောင်းတယောက်ကဖူးလူလာတာဒီစာတတ်တဲ့ကိုကျွန်မပြောဘူးဆိုရင်ဒီစာကိုစားမိဒီဆုံးနိုင်တာအဲ့တော့ဒီစာကိုမစားဘူးကျွန်တော်တို့ပြောရအောင်ဒီလိုပဲဒီနေရာမြေပြိုနိုင်ပြီးစစ်မှတ်ပြရတဲ့ဒီနေရာကိုကျွန်တော်တို့ဒီလိုဘာမှမပြောပဲနေလို့ဆိုရင်ကျွန်တော်တို့ကတောင်းကိုကြည့်ရတော့ခံစားရကျွန်တော်တို့ဒါလေးချုပ်တဲ့ကောက်ပဲနိုင်ရင်ဘာမှမလုပ်နိုင်တဲ့ဖြစ်သွားမှာဒါကြောင့်ဒီနေရာလေးတွေကိုဒီလိုလူလူသိအောင်ပေါ်ပြနိုင်ခြင်းရှိမရှိတူကိုကျွန်တော်ဆက်ဆက်မေးလို့ပါကျွန်တော်တို့ကလေဒါချူဝါလို့ပြောလို့မရဘူးပြိုးပြိုးမင်းသူပြောလို့မရပြိုးနိုင်နေအနေဒါရှိတာပဲခုဝိရဒပြရရှင်တုံးတိုင်ဟုတ်ဟောဒီပြိုးနိုင်တဲ့လားလားရှိတော့ဒါပဲအဲ့ဒီအဲ့ဒီထဲမှာကသူကထိုက်ကြတာလည်းရှိတယ်ဒါပို့လို့တိချာမယ်ဒီမှာဒီနေရာရှိတယ်သူတို့လည်းသူတို့ချက်တာအဲ့ကကျွန်တော်ပို့လို့တိချာ